အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဗီဒီယိုလေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်လုပ်ပြပေးမှာကတော့စကားအကြောင်းဖြစ်လုပ်ပြပေးမှာကတော့ဒီဗီဒီယို lecture တစ်ခုကိုဖန်တီးမှာပေါ့နော်ဟုတ်ဗီဒီယို lecture တစ်ခုကိုဖန်တီးရဲဆိုတော့ကျွန်တော်တို့ဒီသင်ကြားနေတဲ့လူတွေရဲ့သင်ကြားနေတဲ့ကျွန်တော် PowerPoint presentation ရဲ့သင်ကြားနေတဲ့သူရဲ့ webcam ရဲ့တွဲပြီးတော့ video clip လေးတစ်ခုဖန်တီးဖို့အတွက်ဒီမှာလုပ်ပြပေးမှာဖြစ်ပါတယ် Okay ကျွန်တော်ဗီဒီယိုလေးစလိုက်အောင်အဲ့တော့ကျွန်တော်အရင်ဆုံးကျွန်တော်တို့သွားမှာပါလဲ browser ကနေပြီးတော့ဒီ Google ထဲမှာ Google browser ကနေကျွန်တော်တို့ဒီ OBS Studio ဆိုတဲ့ဒီ software လေးကိုရိုက်ရှာလိုက်ပါဟုတ်ပြီနော် OBS လို့ရိုက်ရှာလိုက်ရင်ဒီမှာအောက်မှာတွေ့ပါမယ် OBS Open Broadcaster software လေးပါfree version လေးပါဟုတ်ပြီနော်ဒါ free version ဆိုပေမဲ့အရန်ကိုတကယ်ကိုပဲအရန်ကိုကောင်းတဲ့ software လေးတစ်ခုလို့ပြောပြရစီအဲ့တော့သူကWindows အတွက်ကော Mac အတွက်တော့ Linux အတွက်ကောအကုန်လုံးကို support ဖြစ်ပါတယ်အဲ့တော့ဒီကနေ down လိုက်ပါဟုတ်ပြီနော်ကိုလိုချင်တာ down လိုက်ဟုတ်ပြီ down ပြီးတကာလကျွန်တော်တို့ဒီ software လေးကိုရလာပြီ install လိုက်ဟုတ်ပြီနော် install လိုက်ဘာမှမခက်တဲ့အတွက်ကျွန်တော်ဥမာ install ပြီးဒီလိုလေးဖြစ်လာပြီပေါ့ဟုတ်ပြီနော်ကျွန်တော်ကြော်လိုက်မယ်နော် video တိုင်းလိုက်များသွားမှာဆိုလို့ပါဒါဟိုsharing လုပ်တဲ့အနေနဲ့ professional တယောက်အနေနဲ့ပြောနေမှာမဟုတ်ပါဘူးဒါကျွန်တော်သိရဟာလေးကို sharing လုပ်တဲ့အနေနဲ့ဖြစ်တဲ့အတွက်လိုအပ်ချက်တွေအများကြီးရှိနေမယ်ဆိုတော့သိပါတယ်တို့ပေမဲ့သိခံပြီးတော့အဓိကကျွန်တော်သိချင်တာဒီ software လေးကိုသုံးပြီး video lecture ဘယ်လိုလုပ်မလဲဆိုတာလေးကိုပဲအဓိကပေးချင်တာပါ message ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ဒီ OBS software လေးမှာဆိုရင် sources ထဲကနေပြီးတော့ကျွန်တော်တို့ကscreen ရဲ့တည်နေရာတွေဘယ်ဟာကိုဖမ်းမယ်စာသားကိုဘယ်လိုပေါ်ခိုင်းမယ် webcam ကိုဘယ်လိုပေါ်ခိုင်းမယ်ဆိုတာဒီ sources ထဲကိုထည့်ရမှာဖြစ်ပါတယ်နောက်ဒီဘက်က control ဘိုင်းကဒီဘက် start streaming ဆိုတာဥမာကျွန်တော်တို့ YouTuber တွေ streamer တွေ gamer တွေကနေ stream လုပ်တာပေါ့နော်ဒီ social media တခုခုပေါ့ဥမာ Facebook တို့ဗာလဲTwitter တို့ YouTube တို့ပေါ်မှာ stream လုပ်တဲ့အခါမှာသုံးတဲ့မဟုတ်ပါနောက်ဒါ recording ရိုးရိုး recording မှာအခုကျွန်တော်ပြမှာအဲ့ဒီ recording ပိုင်းမှာနောက်တစ်ခုက studio mode ကတော့ရှင်းပါတယ်ကျွန်တော်တို့ဒီ broadcasting အပိုင်းတွေမှာဆိုရင်သွားရတာပေါ့နော်ဒီဘက်က camera ၄-၅ လုံးထည့်ထားမယ်ဒီမှာ preview ကြည့်မယ်အဲ့ဒါကို program ပေါ်လှမ်းတင်မယ်အဲ့လိုပုံစံမျိုးသုံးတာပေါ့နော်ဒါ studio mode ဟုတ်ပြီကျွန်တော်တို့အဲ့အရာတွေကိုထားလိုက်မယ်ပြီးမှကိုယ့်အကူလေ့လာကြည့်အောင်ဟုတ်ပြီနော်ခုသွားမှာပါလဲ start recording okay start recording ကိုနှိပ်လိုက်လို့ရှိရင် record လုပ်သွားလိုက်ဒါပဲရိုးရှင်းဒါပေမဲ့ record မလုပ်ခင်မှာဒီ screen ပေါ်မှာကျွန်တော်ပြင်ဆင်မှုတွေလုပ်ရမယ်ကျွန်တော်ရဲ့စိတ်ကူးလဲဒီ claim မှာ PowerPoint presentation ပေါ်မယ်ဒီနားမှာ webcam ပေါ်မယ်အဲ့အောက်မှာတင်ကြားသူရဲ့နာမည်လေးကို scroll အနေနဲ့ပြေးခိုင်းမယ်ပြီးရင်ဒီအကြောင်းရဲ့ logo တစ်ခုခုပေါ့နော် logo တစ်ခုခုဒါမှမဟုတ်ရင်ကိုတင်တဲ့ဘာသာရဲ့book cover ပေါ့နော်အဲ့လိုတင်မယ်ဒါမှမဟုတ်ဌာန logo အကြောင်း logo ကြိုက်တာ something တစ်ခုခုထည့်မယ်ပေါ့နော်ဟုတ်ပြီအဲ့တော့စလိုက်အောင်ကျွန်တော်ပြောအဲ့တော့ဒီ source တွေကိုအပေါင်းလက္ခဏာလေးကိုနှိပ်လိုက်ပါဒါဆိုကျွန်တော်တို့ထည့်ရမယ်ထည့်လို့ရတဲ့ဟွာတွေပါဟုတ်ပြီနော်ထည့်လို့ရတဲ့အရာတွေအဲ့တော့ဘာရင်ဆုံးဘာထည့်မလဲဆိုတော့အဲ့တော့အဆင့်လေးတခြားမှတ်လိုက်အောင်နော်ဘာလို့လဲအပေါ်အောက်လွဲတာတဲ့ဒီပိုင်းနဲ့ကိုလောက်ချင်တဲ့ record လေးမရလိုက်မှာဆိုလို့ဟုတ်ပြီနော်အဲ့ဒါဆို video capture ကိုသွား video capture ဆိုတော့ကျွန်တော်တို့ကဒီဘက်မှာကျွန်တော်က YouTube ဖွင့်ထားလို့ရှိရင် YouTube ကို capture လုပ်မှာဟုတ်ပြီနော် YouTube video file ကိုဖွင့်ထားလို့ရှိရင် video file ကို capture လုပ်မှာဆိုတော့ဒီ window ပေါ်မှာတစ်ခုဖွင့်ထားလိုက်အဲ့ဖွင့်တဲ့ဟာကို window capture လုပ်မှာဆိုတော့အခုကျွန်တော်ကဒီမှာဘာလို့လဲဆိုတော့ PowerPoint လို့ကျွန်တော် name ပြီးလဲဆိုတော့ PowerPoint ကိုသူကဗာလဲ record လုပ်မှာအဲ့ဒါဒီမှာဆိုကျွန်တော်တို့က PowerPoint ကိုဟိုမှာဒီဟာပေါ့နော်ခု TR ကြီးကိုသူက record လုပ်ဟုတ်လားPowerPoint ကိုသူက record လုပ်မှာဖြစ်အဲ့တော့ကျွန်တော်တို့ကဒီမှာ Microsoft ခဏလေးနော်သူ့ကိုပြန်ပြီးတော့ပြန်စသွင်းလိုက်အောင်ပြီးတော့ window capture ပြီးရင်ပါလဲ PowerPoint okay ပြီးလိုက်အဲ့ဆိုရင်သူကဒီမှာ window ဟုတ်ပြီနော်ဒီမှာ slide show မှာPowerPoint ကိုသူကရွေးထားပြီးတာဟုတ်ပြီနော်ရွေးလိုက်မယ်ပြီးရင် okay ပြီးလိုက်ပြီးရင် right click ခောက်မယ်ပြီးတော့ကျွန်တော်ဒီမှာ transform တွေကနေပြီးတော့ transform တွေက face to screen လေးကိုနှိပ်လိုက်မယ်ဟုတ်ပြီအဲ့ဆိုသူက PowerPoint ကိုဘာလုပ်မှာလဲဆိုတော့record လုပ်မှာဟုတ်ပြီအဲ့ PowerPoint record လုပ်ပြီးမယ်ကျွန်တော်တို့က screen မှာရှိတာအရာအလုံးကိုပြန်ပြီး record လုပ်ချင်တာဖြစ်တဲ့အတွက်ဒီ display capture ပေါ့နော်ဒီကျွန်တော် desktop ပေါ်မှာပြသနေတဲ့အကုန်လုံးကိုကျွန်တော်တို့ကဘာလုပ်မှာလဲဆိုတော့ record ဖမ်းမှာဖြစ်တဲ့အတွက် display capture တခုယူမယ်အဲ့တော့ဒီမှာသတိထားမှာကျွန်တော်တို့ကတော့ပြဿနာမရှိဘူးဘာလို့ဆိုတော့ set တစ်လုံးနဲ့ဥမာ
display တစ်ခုပဲတုံးတယ်ချို့ကကြောဆက်တစ်လုံးရဲ့ display 3-4ခုခွဲသုံးတာရှိအဲ့ဒါဆိုဘယ် display ကို record လုပ်မှာလဲဟုတ်ပြီနော်ကျွန်တော်တို့ကတစ်ခုတည်းရှိရတဲ့အတွက်ရွေးချယ်စရာမရှိဘူးတစ်ခုပဲokay ပေးလိုက်မယ်ရပြီလားကောင်းပြီနောက်တစ်ခုကကျွန်တော်တို့ကဒီ webcam လေးပေါ့နော် webcam ထည့်မယ်အဲ့တော့ webcam ကိုဘယ်ကနေထည့်မလဲဆိုတော့အပေါင်းလက္ခဏာနှိပ်လိုက်မယ် video capture device ဆိုရှိအဲ့ဒါလေးနှိပ်လိုက်မယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ webcam ပေါ့နော် webcam လို့ name လေးပေးလိုက်မယ်ဆိုတော့ webcam ကိုသူကrecord လုပ်မှာဆိုအဲ့တော့ဒီမှာသူက device တွေကနေကိုကြိုက်တာရွေးလို့ရတယ်ဒါဆိုရင်ကျွန်တော်ကဟိုမှာ IV cam တို့ drive cam တို့ဆိုတာကျွန်တော်ဖုန်းကိုကင်မရာတစ်လုံးအနေနဲ့သုံးပြီးတော့လုပ်တဲ့ software အဲ့ဒါရဲ့နောက်အချိန်ရရင်ကျွန်တော်ဗီဒီယိုလေးလုပ်ဖို့အစီအစဉ်ရှိပါတယ်ဒါကတော့ကျွန်တော်သုံးတဲ့ laptop ရဲ့webcam ပါဒါကတော့ခုဒီမှာတက်ထားတဲ့ webcam လေးတစ်ခုပေါ့နော်ကျွန်တော်ရွေးလိုက်တယ်ပေါ့အဲ့ webcam လေး okay အဲ့ဆိုရင် okay ပေးလိုက်ပါအဲ့ဆိုကျွန်တော်ရဲ့ဒီလှမ်းမရုပ်လေးပေါ်လာပြီပေါ့နော်အဲ့တော့ဒီမှာဒီ screen တစ်ခုလုံးကိုဒီကင်မရာကြီးကနေရာယူသွားတယ်အဲ့တော့ PowerPoint ပြမယ်ဆိုရင်ဘယ်လို့မှဖြစ်တော့ဘူးလေ PowerPoint ကဘာလဲကျွန်တော်ရဲ့ဒီ webcam ရဲ့နောက်ကိုပေါ်သွားဘာလို့ဆိုတော့ဒီမှာစီစဉ်ထားတာကြည့်လိုက် webcam ရဲ့အောက်မှာ display capture ရှိတာ display capture ရဲ့နောက်မှာ PowerPoint ရှိတယ်ဆိုတော့အဲ့တော့ကျွန်တော်ရဲ့ဒီ screen side ကိုဒီ webcam side ကိုဘာလုပ်လဲ resize လုပ်အောင်ချိန်ရမယ်အဲ့တော့အပေါ် down လေးကနေဆွဲပြီးတော့အဲ့လိုလေးကျုံလိုက်မယ်အချင်းချင်းကိုကြိုက်တဲ့ site ကိုထားလိုက်ပါတော့ကိုကြိုက်တဲ့နေရာကိုထားဘယ်ဘက်တောက်ညာဘက်တောက် up button ကြိုက်တာထားအောင်เนาะကျွန်တော်တို့ဒီဘက်ညာဘက်တောက်လေးမှာထားလိုက်တယ်ဟုတ်ပြီခုကျွန်တော်ကစတင်မယ်တင်ရင်ကျွန်တော် webcam လေးပေါ်မယ်ပြီးရင်အောက်မှာကျွန်တော်ရဲ့ name ကိုဖော်ပြပေးမယ်အဲ့တော့ name ဆိုတာစာသားပေါ့เนาะအဲ့တော့အပေါင်းလက္ခဏာလေးနှိပ်ပြီးတော့ဗာထည့်ရမလဲဆို test လေးကိုထည့်လိုက်မယ် okay အဲ့မှာ font ဒီမှာ font က area ပေးထားတယ်ပေါ့သူက default နဲ့ area ပေးတယ်အဲ့မှာ select font ကနေကိုကြိုက်တဲ့ font ကိုချိန်နော်အဲ့ကျွန်တော်ကတော့တွေ့တဲ့ font လေးချိန်လိုက်ဟုတ်ပြီနော်အဲ့တော့ font type ကတော့ကျွန်တော်ဒီမှာတွေ့ရလေးချိန်ပြီးတော့ကျွန်တော် size က24လောက်ထားလိုက်မယ်ဟုတ်ပြီနော်ကဲကျွန်တော်ရေးလိုက်မယ်နော်အဲ့တော့Joel Ligo University okay ပြီးတော့ဒီမှာ text transform ရှိအဲ့တော့ uppercase ဆိုကျွန်တော်နာမည်အကုန်လုံးအကြီးဖြစ်သွားမယ်အဲ့လိုမဟုတ်ဘဲနဲ့ lower case ဆိုအကုန်လုံးသေးဖြစ်သွားမယ်ဒါမှမဟုတ်ရင် star case ဆိုစကလုံးအစတွေပဲသေးသွားဟုတ်ပြီနော်စကလုံးအစတွေပဲကြီးသွားမယ် sorry အဲ့တော့ကျွန်တော်ဒီ scroll bar လေးအောက်နေနေဆွဲလိုက်မယ်အောက်နေနေဆွဲလိုက်ပြီဆိုရင်ဒီမှာ color ရှိတယ်ကျွန်တော်ရေးတဲ့ဒီအပေါ်ကစာကိုသူက color change ရင်လည်း change လို့ရတယ်ဒါဆို color change သွားအောက်မှာရှိသေးတယ် background color ကြီးထားလိုက်တော့ကိုယ့်အကူလေ့လာလိုက်တော့နော်ခုလောလောဆယ်ကျွန်တော်ဒီ text လေးတစ်ခုကိုပဲဖော်ခိုင်းလိုက်တာဘယ်မှာသွားပေါ်လဲဆိုအပေါ်တောက်မှာရှိအဲ့ကျွန်တော်ဆွဲချလာနိုင်မယ်ကျွန်တော်နာမည်ရဲ့ webcam အောက်မှာကျွန်တော်ထားလိုက်ဟုတ်ပြီနော်ခုဒီမှာဒါလေးအနောက်ကဟာလေးကျွန်တော်ခဏမျက်လုံးလေးပိတ်လိုက်မယ် webcam မှာပိတ်လိုက်မယ်ဒါဆိုကျွန်တော်နာမည်လေးပေါ်လာဟုတ်နော်ဘာမှပေါ်လဲဆိုတော့ webcam အောက်မှာပေါ်လာဟုတ်ပြီအဲ့တော့ကျွန်တော်နာမည်လေးကိုကျွန်တော်ဒီတိုင်းပုံသေးလေးမထားမနဲ့သူ့ scroll ပုံစံနဲ့ဟိုဘက်ဒီဘက်သွားခိုင်းလိုက်မယ်ဟုတ်ပြီဘယ်လိုထည့်မလဲဆိုအဲ့ဒီ text ပေါ်ကိုကျွန်တော် right click ခောက်လိုက်မယ် filter ထည့်မယ် filter ထဲမှာဒါလေးကိုနည်းနည်းကျင်းလိုက်ပါခဏနော် filter ထဲကနေမှာအပေါင်းလက္ခဏာလေးကိုနှိပ်လိုက်ပါအဲ့မှာ scroll ဆိုတာရှိတယ် channel highlight effect တွေအများကြီးထည့်လို့ရတယ်နော်ကျွန်တော်တခုပဲဥပမာလုပ်ပြမယ် scroll ကိုနှိပ်လိုက်ပါအပေါ်မှာ horizontal speed နဲ့ vertical speed ရှိပါတယ်စကလုံးကိုဘယ်လိုပေါ်ချင်တော့အပေါ်အောက်ပေါ်ချင်တာလားဘေးဘက်ညာပဲဘေးဘက်ညာပေါ်ချင် horizontal speed ကနေဒီမှာ30လောက်ကျွန်တော်ထားလိုက်မယ်နော်အခုဟွာလောက်ပေါ့6လောက်ထားလိုက်မယ် okay အဲ့ဆိုရင်ဒီမှာဖြည်းဖြည်းချင်းလေးရွေ့သွားတယ်ကျွန်တော် webcam လေးခဏဖြောက်လာဒါဆိုရင်တွေ့လားဒါဆိုရင်ကျော်ဝေဦး Ligo University အဲ့လိုသူဖြည်းဖြည်းချင်းလေးသွားရင်ဟုတ်နော်ဒါ speed များလိုက်ရင်မြန်သွားမှာဒါပါပဲဟုတ်ပြီနော်ကျွန်တော်ပြန်ထည့်လိုက်ပြီဟုတ်ပြီရပြီအဲ့ဆိုရင်ကျွန်တော်ရဲ့ webcam ရဲ့အောက်မှာနာမည်ပြီးရင်ကျွန်တော်ထည့်စရာတစ်ခုပဲကျန်တာဗာလဲဆိုတော့အပေါ်မှာကျွန်တော် logo လေးတစ်ခုအဲ့တော့ဒီထဲကနေပြီးတော့ဟုတ်ပြီနော်အပေါင်းထဲကနေပြီးတော့ဗာလဲ image ကို okay ပြလိုက်ပါပြီးတော့အဲ့ကိုထည့်ခြင်းတဲ့ image file လေးရဲ့location ကိုသွားလိုက်မယ်ဟုတ်ပြီနော် browser ထဲကနေရွေးလိုက်ဥပမာကျွန်တော်ဒီမှာကျောင်းရဲ့ပုံလေးကိုရွေးလိုက်မယ်ဆိုကြပါဒါကျွန်တော်တို့ Ligo University ရဲ့ခန်းလာတဲ့ပုံကြီးပေါ်လာပြီပေါ့နော်ကောင်းပြီအဲ့ဒါလည်း okay ပေးလိုက်ဒီပုံကကျွန်တော်တေးသေးလေးပဲထားလိုက်ဘာလို့လဲ Ligo ဟုတ်ပြီနော်ကျောင်းပုံတောင်းလေးမှာတေးသေးလေးပဲထားလိုက်ဟုတ်ပြီအဲ့ဆိုရင်နောက်တစ်ခုကျွန်တော်ဗာထည့်မယ်ဆိုတော့ကိုပြောနေအတန်ဖိုင်ကြီးကြီးလေးဖြစ်ဖို့အတွက် audio input capture ကိုထည့်လိုက်ဟုတ်ပြီနော် okay ပေးလိုက်မယ်အဲ့တော့ဒီမှာကိုသုံးလိုက်တဲ့ audio device တွေအများကြီးရှိတယ်ဒါဆိုအများကြီးပဲဟုတ်ပြီနော်အဲ့ဒီကကျွန်တော်တစ်ခုခုရွေးလိုက်မယ်နော်ဟုတ်ပြီနော်ကောင်းပြီအဲ့ဆိုရင်ခုဒီမှာကြည့်ကျွန်တော်ကဒါတွေကိုပိတ်ထားတယ်
ဘာလို့ပိတ်ထားလဲဆိုတော့ကျွန်တော်ကဒီမှာ recorder တခုနဲ့ record လုပ်နေတယ်ဒီမှာလည်း record လုပ်နေတော့ recorder အတန်ကြီးအကုန်ညှိသွားမှာဆိုလို့လောလောဆယ်ဒီကောင်ကြီးပိတ်ထားတယ်ကိုကဟွာလုပ်တဲ့လူဆိုတော့ဒါဟုတ်လားဗောနော်ပြီးတော့ဒီကအတန်ကြီးညီဖို့အတွက်ဆိုရင်အတန်ကြီးကြည်လင်ဖို့အတွက်ဘေးက noise တွေဥမာကျိုးဒီမှာဆိုfan ကြောင်းတွေဖွင့်တာနဲ့ပန်ကားတွေဖွင့်တာဆို noise တွေတွီးနဲ့အဲ့လိုပုံစံတွေပေါ့နော်ဥပမာပြောတာနော်အဲ့ဒီကနေ filter တွေကနေပြီးတော့ဒီမှာကျွန်တော်တို့ကအပေါင်းလက္ခဏာလေးရတယ် noise reduced ဟုတ်ပြီနော်ဒီမှာ compressor noise suspension gain အဲ့ဒါတွေကိုထည့်ရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ကဒါဗီဒီယိုအတွက်ပြင်ဆင်ပြီးသွားပြီဗီဒီယို recording အတွက်ပြင်ဆင်ပြီးသွားပြီ lecture တစ်ခုကိုဘယ်လိုဖမ်းမလဲဆိုတာဟုတ်ပြီနော်ကောင်းပြီအဲ့ဆိုရင်ဒီလိုပြင်ဆင်ပြီးသွားပြီဆိုရင်ကျွန်တော်ဒီဘက်မှာ start recording ဆိုတာရှိအဲ့ဒါလေးကိုနှိပ်လိုက်ဟုတ်ပြီနော် start recording လုပ်လိုက်ရင်ဒီမှာကြည့် record စတင်ပြီဟုတ်ပြီနော် record စတင်အဲ့တော့သူ့ကို minimize လုပ်လိုက်မယ်ကျွန်တော်နောက်က PowerPoint ကိုဖွင့်လိုက်တယ်ဟုတ်ပြီအဲ့ PowerPoint မှာကျွန်တော်ဒီမှာဒါစပြီးတော့ဒါ exam အနေနဲ့ဖွင့်ပြထားတဲ့ PowerPoint လေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တင်လိုက်ပြီဟုတ်ပြီအဲ့ဒါကဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်ဘာညာတရက quizy quasa ပေါ့နော်introduction ဆိုတော့ဘာ material တွေဘာတုံးထားတယ်သူရဲ့ theory background ကဘာပေါ့နော်design circuit explanation ပေါ့ဒါနောက်ဆုံးဒီမှာ component တွေအကြောင်းရှင်းမယ်ဒါကျွန်တော်စာသင်နေရပါဗျာเนาะ TVB ရဲ့စာသင်နေရပါเนาะဒါဟုတ်ပြီစာသင်ပြီးသွားပြီဆိုရင်ဟုတ်ပြီเนาะကျွန်တော်စာသင်ပြီးသွားပြီပေါ့ဒါစာသင်ပြီးသွားရင် okay စာသင်ပြီးသွားပြီဆိုရင်ကျွန်တော်ဒါကိုထွက်လိုက်မယ်ဟုတ်ပြီเนาะထွက်ပြီးတော့စောစောကဘယ်ကိုသွားမှာလဲဆိုတော့ OBS software လေးကိုပြန်သွားမယ်အဲ့ဒီမှာတွေ့လား stop recording ကိုနှိပ်လိုက်ပါအဲ့ဆိုရင်သူကကျွန်တော်တင်တဲ့ video lecture ကိုသူက record လုပ်ပြီးသွားပြီအဲ့ဒါသူခဏပိတ်ထားလိုက်မယ်နော်အဲ့တော့ဘယ်ကိုသွားကြည့်ရမလဲဆိုတော့ကျွန်တော်စောစော record လုပ်လိုက်တဲ့ file ကိုသွားကြည့်ရမှာလေအဲ့တော့ဘယ်သွားမလဲဆိုတော့ file တွေ့လား file တွေကနေပြီးတော့ဗာလဲ show record ဆိုတာရှိအဲ့အရာလေးကိုနှိပ်လိုက်ပါဒီမှာတွေ့လားဒါကျွန်တော်စောစောအဲ့အရာလေးကိုကျွန်တော်ဖွင့်လိုက်မယ်အတန်တော့နည်းနည်းဟွာလောက်ထားလိုက်မယ်နော်ဘာလို့ဆိုတော့ကျွန်တော်ဒီက record လုပ်တာနဲ့သူ့စီကထွက်လာတဲ့ speaker တွေအကုန်လုံးကရောနေမှာဆိုအတန်လေးကိုတော့short ထားလိုက်မယ်လောလောဆယ်ဒီမှာနော်အတန်လေးကိုတော့ကျွန်တော် short ထားလိုက်ဒါကျွန်တော်စောစောကတော့ဒါ OBS ပေါ်မှာ record လုပ်တဲ့ဟာလေးပေါ့ဟုတ်ပြီနော်အဲ့တော့စပြီးတော့ဒီမှာ PowerPoint presentation ကိုတင်နေပြီဟုတ်ပြီနော်ကဲကြည့်လိုက်အောင်ခဏလေးစောင့်ဟုတ်ပြီနည်းနည်းကြော်လိုက်မယ်နော်ပြီးတော့ကြာနေမှာဆိုလို့ဟုတ်ပြီကဲပြီးသွားပြီပြီးမှပါလဲ stop recording ကိုသွားနေလိုက်โอเคဒါဆိုရင်ကျွန်တော် video lecture တစ်ခုပြီးသွားပြီပေါ့နော် video lecture ပြီးသွားပြီအဲ့တော့တကယ်လို့ကိုကဒီ start clock ကိုမနှိပ်ချင်ဘူးဒီကောင် minimize လုပ်ပြီးတော့ PowerPoint ကိုတန်းဖွင့်ပြီးတော့ကျွန်တော်လှမ်းပြောလိုက်တော့မယ်ဆိုအဲ့လိုအနေအထားမျိုးဆိုရင်ကိုကဘာပြင်ဆင်မလဲဆိုရင်keyboard shortcut လေးကိုသုံးလို့ရတာပေါ့နော်အဲ့ဒါဘယ်တော့မှ file နဲ့က setting နဲ့ကိုသွားပါfile နဲ့ setting နဲ့မှာ hot key ရှိပါတယ်အဲ့ဒီမှာကျွန်တော် start recording ကိုဘာ clock ထားမလဲstop recording ကိုဘာ clock ထားမလဲကိုယ့်ကိုစိတ်ကြိုက်ရွေးဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ဥမာဒီလိုမျိုးဆိုရင်ဒီ PowerPoint ကိုဖွင့်ပြီးတော့ကျွန်တော်တို့ကဗာလဲ control order R လေးနှိပ်လိုက်တာနဲ့စပြီးတော့ record ဖမ်းတယ်ပေါ့နော်အဲဒါဆိုရင်ကိုကတင်ကြားရေးပြီးပြီဆိုတော့အားလုံးကိုနှုတ်ဆက်ပြီးတော့အဲ့လို control order R လေးကိုနှိပ်လိုက်ဆိုရင်ဒါ video record ရက်သွားပြီပေါ့နော်အဲ့လိုပြောင်းလို့လည်းရပါတယ်ဟုတ်ပါပြီအဲ့တော့ကျွန်တော်ရဲ့ဒီ video လေးကိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်အချိန်ရရင်လည်းကျွန်တော်ဒီ Zoom application မှာဒီ OBS လေးကိုသုံးပြီးတော့ဘယ်လို video lecture တခုဖန်တီးမလဲဆိုတာလေးကိုချိန်ရရင်ထပ်ပြီးတော့လုပ်ပေးပါမယ်အခုလိုဒီကိုဗစ်ကာလမှာတင်ကြားဖို့လည်းမဖြစ်နိုင်သေးဘူးပေါ့နော်အဲ့တော့တခုတယောက်တစ်မျိုးစဉ်းစားနေတဲ့အချိန်မှာဒီ OBS software လေးကိုကျွန်တော်မိတ်ဆက်တဲ့အနေနဲ့ကျွန်တော်သိရလေးကို sharing လုပ်ပေးလိုက်တာပါအားလုံးနဲ့နှုတ်ဆက်ပါတယ်ကျမ်းမာရှင်လန်းကြပါစေလို့ဆုတောင်းရင်းနဲ့ဒီ imaginary video ကိုအဆုံးသတ်လိုက်ပါတယ်